Hello, alo menglaba, chino digini, si video ma, chino, YouTube video, below dunya le surao, chino, pimpia ke biwagi. Hello, YouTube ma, chino, video, timbi solution, chino, salo ame, a changa lady shibare, eragaro, chino, di, 1D studio liu, chino, 1D studio liu, chino, wanyabame, iso weli de wimamena. D1D studio liu, chino, a gay, maybe mam she do so, maybe mam she do so, chino, please do my bed, chibi, Google, Damamoye, down area of chibi, no. 1D studio subido, Sabido, Shalaipa, Sabi so yin, you know, 1D studio, down BB solution, you know, this way, you know, when I pass, no, check. When I be solution, you know, Unaga, Sibrio, you know, you then had a Yashi about ya, Yashi, hey, YouTube then had a video, the check Talaipa. Set how we use, the Naga, the Karen Bone and the wood, one like banner. Okay, one like banner. When I was solution, see video ma. YouTube, 10 target video, YouTube can the chat can be young the Karen Liu, not be a neighbor, the Karen is a neighbor, Milabi, Milabi solution, Yama, Maisui, download Tamani about Pony the Boya, Tamani about Pony there, Tamani Boy, he Tamani, Maisui in a Machabu, Kuva, and Yenga, no target, Tamani she solution, nearly one like that. Sharing to any other in the area one like that. Any low target, family liu, detail, may let me know. Low target, the bone, you like one, on the bone, you like below. Most regard, perhaps you did not, no? Perhaps you did not let. Then it, family liu, as you know, she tabio, I family low target. Only the bone, video, tell like no, tell like me solution, a gay TV solution, that's not how I here, video ga, ala, how to YouTube channel for needs of yours, no, a thing like me, Bobia, a gay, dear Messuin, Messuin, they are totally woo, no, the don't make like banana, the don't make like bar. Nago got the video got, 10 liter pillow, Missuro, don't make go, Missuro agree, the Yama, go, Lome, Damani, TV solution, Damani, don't make you, the don't live name like that, okay, don't need like be tied, no, Nago she be that, no, maybe solution, body luminous, so the time days with time day Surenia, Sivio Male, YouTube Tenong, time day, you game it, Dimiam, Lia, the year makes you got sheep. YouTube Tenong, the time day in the legal solution, GP apartment, GP apartment, okay, no, GP Damo, GP Damo. Hello, now who, Tabi or Siama, this question, no? This question. No, English how be a pure liver. This question is when you when like no. Every now, when I be yours, I can make you my discretion about the video. This question about the video makes me the solution. She like value, not your like me. You like me, like you solution, low bound, I don't think you do yabba. The decoration using up in makes you get. Allah, make you a video ga body look dale, body TV need the less raho, be quick, Yarebo, ya. This would have solution, make you a video go, issue to Vale, 7 times, ya. Again, maybe we have a she like that. The JBV solution, the Yali never, toilet, my JBV solution, the Yan never, Piano, that toilet, ya, the JB that pit,
ဒါဆိုရင်ကျွန်တော်တို့တိုင်တယ်လေးပြီးသွားပြီ description လည်းပြီးသွားပြီဆိုတော့ကျွန်တော်တို့ရှေ့ဗီဒီယိုမှာကကျွန်တော်တို့ဟုတ်လားဒီနေရာမှာအခုပေါ့နော်ဒီနေရာတစ်ကဘာလုံးကိုပြမလားပေါ့နော်ဆိုလိုတာကတစ်ကဘာလုံးကိုပြမိတ်ဆွေရဲ့ဗီဒီယိုကိုပြမလားဆိုတော့ကျွန်တော်တို့ဒီမှာရှေ့ဗီဒီယိုမှာအကြိမ်ဒီနေရာမှာဝင်ပြီးတော့ကျွန်တော် black belt ကိုချပြလိုက်မယ်ဒါမှမချပြသေးဘူးဆိုတော့ဒီအောက်ကနော်အောက်ကဟာကြီးပေါ့နော်ဒီမှာ only people စတာဒီကျွန်တော်ဒီတစ်ခုနဲ့ဒီလိုဒီကျွန်တော်ပြောင်းလဲပြီးတော့ထားလိုက်ပါနော်ချပြလိုက်မယ်ဆိုရင်တော့ကျွန်တော်မိတ်ဆွေရဲ့ဗီဒီယိုကဒါ YouTube channel ကိုရောက်တော့မယ်ဗျာ YouTube channel ရောက်ပြီးတော့မိတ်ဆွေရဲ့ဗီဒီယိုတွေကိုပြပေးမှာပေါ့ဗျာနော်ကျွန်တော်ကဒါငကူလေးလောက်ထားတဲ့အတွက်ကြောင့်မလို့တိုက်ပုတ်ကိုလောက်ထားတယ်ပေါ့ဒီနေရာလေးကကျွန်တော်ဘာပြောသလဲဆိုလို့ရှိရင်သိကြည့်လိုက်နော်သိကြည့်လိုက်တော့မှမိတ်ဆွေဗီဒီယိုကကလေးတွေကြည့်ရှုလို့ရသလားပေါ့နော်သိချင်းမပြေသေးတဲ့လူတွေကြည့်ရှုလို့ရသလားမရဘူးလားမေးရပေါ့နော်မရဘူးလားမင်းကြားတယ်ဆိုရင် yes ကိုနှိပ်လိုက်တော့မရဘူးဆိုရင်လည်းကျွန်တော်အောက်က no နှိပ်လိုက်ပါနော် no နှိပ်လိုက်ပါ no နှိပ်လိုက်တယ် no နှိပ်တယ်ဆိုကျွန်တော်ရဲ့ဗီဒီယိုကကျွန်တော်ဆက်ချင်းနဲ့လည်းမပြည့်တယ်ကြည့်လို့ရပါတယ်ဒါပေမဲ့လို့ကျွန်တော်no တွေပဲကျွန်တော်ထားလိုက်တယ်ကလေးတွေကလောက်တာတော့မဟုတ်ဘူးပေါ့ဗျာဒါတော့တက်ချင်းနဲ့ပြည်ပြီးသားသူတွေနော်လားပိုပါငွေရှာမှုတွေနော်လား YouTube မှာငွေရှာပြီးနဲ့မိတ်ဆွေတွေတက်ဖို့ကျွန်တော်လုပ်ပြီးတာဖြစ်တဲ့ကြောင့်ကျွန်တော်လုပ်နေရတာနော်ဒါဆိုရင်ကျွန်တော်တို့တိုင်တယ်လို့ပြီးတော့ description နဲ့ပြီးတော့ဆက်ပြီးလုပ်ပြီးပါပြီနောက်ပြီးတော့ကလေးတွေအတွက်ဟုတ်မဟုတ်ဒါမှမဟုတ်လူကြီးတွေအတွက်လားဒီကလည်းပြီးပါပြီဆိုတော့ကျွန်တော်တို့ဒီညမှာအောက်မှာ test နော်အောက်မှာကျွန်တော်တို့ test ဆိုတဲ့အဝါလေးရှိပါတယ်ဗျာဒါလေးပေါ့နော်ဒီအောက်ကဒါလေးပေါ့နော်ဒါလေးရလာပြီစင်ဒီလာမလို့တက်ပြအောင်နော်ဒီနေရာလေးနော်အောက်က test ဆိုတဲ့နေရာလေးဟုတ်ကဲ့ဒီနေရာလေးပေါ့နော်အဲဒီနေရာလေးကိုကျွန်တော်တို့နှိပ်လိုက်ပါမယ်နော်အဲ့လိုဆိုရင်တက်ဆိုတော့ကျွန်တော်တို့ရဲ့ဗီဒီယိုတွေကျွန်တော်မိတ်ဆွေကလာဒီနှစ်ပုတ်သုံးပုတ်လုပ်ထားတယ်ဆိုလို့ရှိရင်မိတ်ဆွေရဲ့ဗီဒီယိုတွေဒီခါလေးတက်အနေနဲ့တွေ့ပြီးတော့တင်ပြရပါဗျာမိတ်ဆွေမှာကားလေးဒီလိုဗီဒီယိုတွေလုပ်ထားတယ်အဲ့လိုပေါ့တက်တွဲပြီးတင်တယ်ဒါမှမဟုတ်လို့ရင်နာမည်ကြီးတဲ့ channel မှာတင်ရမှာရေးထားမယ်ဆိုလို့ရှိရင်ဒီလိုဆက်အောင်မိတ်ဆွေရဲ့ဗီဒီယိုပေါ်နေတာမျိုးထားဖြစ်နေတယ်ဗျာဒါဆိုလို့ရှိရင်မိတ်ဆွေတွေလည်းဒီရှိတော့မတုံနိုင်ဘူးဒီလိုပေါ့နော်ဒါတက်ပြီးရေးရလို့ရှိရင်ကျွန်တော်ရေးပေးပါမယ်တော်တော်လေးညာကြည့်လို့ရပါတယ်တက်ပါနော်ဒါပြီးရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင် how to ဆိုတဲ့နေရာလေးနော်ဒီနေရာလေးပါဒီနေရာလေးနော် how to ဆိုတဲ့နေရာလေး how to ဆိုတဲ့နေရာလေးကျွန်တော်နှိပ်လိုက်ဟုတ်ပြီတော့ဒါကမိတ်ဆွေကဘာဒီဗီဒီယိုကဘာဘယ်လိုပုံစံလဲဘာအတွက်လဲပေါ့လေဒီလိုဆိုတော့ကျွန်တော်ကမိတ်ဆွေကတချင်းဆိုလို့ရှိရင်တော့ music ကိုရေးပေါ့ဗျာတခြားတည်နေနဲ့ပတ်သက်တယ်နောက်ပြီးတော့ policy ဟုတ်လား political မယူ political တည်နေနဲ့ပတ်သက်ပြီးနိုင်ငံရေးနဲ့ပတ်သက်ပြီးနော်နိုင်ငံရေးကိုရွေးလို့ရပါတယ်အကယ်၍မိတ်ဆွေက game ဆိုရင် gaming ကိုရွေးပေါ့နော်နောက်ထပ် sport အားကစားတွေနဲ့ပတ်သက်ပြီးတော့ရှင်းနေပုံနဲ့ကျွန်တော်ရွေးလို့ရပါတယ်အမျိုးမျိုးစားကြည့်တော့မိတ်ဆွေဖြစ်တဲ့ရာကိုကျွန်တော်တို့ရွေးလို့ရပါတယ်ကျွန်တော်ကတော့ how to ဆိုတာပြောကျွန်တော်လူလောက်ရတယ်လဲဆိုရအောင်ကျွန်တော်ရွေးထားပါတယ်နော်ဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်မိတ်ဆွေရွေးပြီးဆိုလို့ရှိရင်ကျွန်တော်တခုရွေးပြီးသွားပြီဟုတ်ပြီ how to တိုင်အောင်ကျွန်တော်ရွေးပြီးသွားတယ်မိတ်ဆွေလည်းတခုရွေးပြီးသွားပြီဆိုလို့ရှိရင်အောက်ကဒီနေရာလေးကိုကျွန်တော်ရွားရပါမယ်နော် or comma နော် or comma ဒီနေရာပေါ့ဗျာနော်ဒီနေရာလေးနော်ဒီနေရာလေးကိုတွားလိုက်ပါအဲ့နေရာလေးကိုကျွန်တော်နှိပ်လိုက်ပါနော်နှိပ်လိုက်ကမှာ or comma မိတ်ဆွေရဲ့ဟာလာဗီဒီယိုအနေနဲ့ comment တွေကို
ရေးလို့ရမလားပေါ့ဗျာဖော်ပြပေးမလားအလိုမေးတာပေါ့ကျွန်တော်အနေနဲ့ comment တွေအကယ်၍ကျွန်တော်ရဲ့ဗီဒီယိုကအဆင်မပြေဘူးဆိုရင် comment မှာလာပြီးတော့ရေးလို့ရအောင်လို့ကျွန်တော် all comment ကိုကျွန်တော်ရွေးထားပါတယ်မိတ်ဆွေလည်းတစ်ခုခုရွေးလိုက်ပါဒါဆိုရင် comment နဲ့ပတ်သက်လို့ပြီးသွားပြီပေါ့ဗျာ shows how much review like ကြည့်မလားပေါ့နော် how to much review like this video ဒါတော့ကျွန်တော်တို့မှန်ကြည့်ပြထားလိုက်ပါနော်နောက်တော့ဘာလို့လေးလဲဟုတ်ကဲ့ကျွန်တော်တော့မလို့တော့ဘူးပါကျွန်တော်တို့တရားညားနဲ့ပြန်ပြီးတော့ထွက်လိုက်တယ်ညားလေးနဲ့ဆက်သွားပြီးတော့အဲ့ကိုကြီးမိတ်ဆွေကထားပြီးအကုန်ကျွေးပြီးသွားပြီဆိုလို့ရှိရင်မိတ်ဆွေကဒီနေရာစိတ်ဆိုတဲ့နေရာလေးကိုကျွန်တော်တို့နှိပ်လိုက်ပါနော်ကျွန်တော်ကဒီဗီဒီယိုကဆော့ကလေးကတင်ပြီးကဖြစ်နေတဲ့အတွက်ကြောင့်မလို့စိတ်ကစိတ်ပြပြီးတော့မတည်ဘူးပါအကယ်၍မိတ်ဆွေကခုမှတင်တဲ့ဗီဒီယိုဆိုရင်ဒီနေရာမှာပြနေတယ်ဒါဆိုရင်မိတ်ဆွေရဲ့ဗီဒီယိုကို edit လုပ်ပြီးတော့ကျွန်တော်တို့ YouTube ဒီရဲ့ YouTube channel မှာတင်ပြပေးလိုက်ပြီးပေါ့ဗျာတင်ပြပေးပြီးလိုက်တယ်ပေါ့ဗျာအဲ့လိုစီးလိုက်ရင်နော်ဟုတ်ကဲ့ဒါဆိုရင်မိတ်ဆွေရဲ့ဗီဒီယိုဟာမိတ်ဆွေရဲ့ channel မှာပို့ပြီးတော့ကျွန်တော်တို့ပြပါလိမ့်မယ်ဒါဆိုရင်မိတ်ဆွေရဲ့ဗီဒီယိုတင်ခြင်းကိစ္စကျွန်တော်တို့ပြီးပြီလို့ပြောလို့တော့ပြီးပြီလို့ပြောလို့ရပါတယ်နောက်ထပ်ကျွန်တော်တို့လုပ်စရာတွေကတော့ကျွန်တော်တို့ဗီဒီယိုလေးရှည်သွားမှာဆိုလို့ကျွန်တော်နှစ်ပိုင်းခွဲပြီးတော့ပြောရမယ်နော်ခုဆိုရင်ကျွန်တော်တို့10မိနစ်ကျော်နေပြီပေါ့နော်ဒါကြောင့်မလို့ကျွန်တော်နှစ်ပိုင်းခွဲပြီးပြောပါမယ်ဒါကမိတ်ဆွေအနေနဲ့တကယ်ဆိုရင်မိတ်ဆွေရဲ့ channel မှာဒီဗီဒီယိုဟာရောက်ကိုရောက်နေပါပြီနော်ရှိဆွေ channel တခုဒါပြီးပြီပေါ့နောက်ထပ်လောက်ရမှာတွေကတော့ရှိကောင်းရှိပါတယ်ဒါတွေကဘာလို့လဲဆိုရင်ကျွန်တော်တို့ဗီဒီယိုကြာတော့မှဆိုလို့တော့ကျွန်တော်10မိနစ်လောက်15မိနစ်လောက်ဆိုတော့အလောက်ပဲကောင်းမယ်လို့ထင်လို့ပါဟုတ်လားဘာလို့လဲမလို့ဆိုမိတ်ဆွေရဲ့ဗီဒီယိုကိုဟုတ်လားအထက်ကနေပြီးတော့ပေါ်ဟုတ်လားပေါ်ပြတာလေးတွေ slide show ပြတာလေးတွေဒီလိုလေးတွေရောလိုအပ်တာပေါ့ဗျာဟုတ်ကဲ့ဒါဆိုရင်မိတ်ဆွေဒီလောက်ဆိုရင်ကိုမိတ်ဆွေ channel တခုလုပ်ပြီးတော့ channel တခုထောင်ပြီးတော့ဗီဒီယိုတွေတင်လို့ရပြီဆိုတာကိုကျွန်တော်ပြောရပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့မိတ်ဆွေတိုင်းကိုကျွန်တော်အထူးပဲကျေးဇူးတင်ပါတယ်အကယ်၍ကျွန်တော်ရဲ့ဗီဒီယိုလေးတွေကမိတ်ဆွေအတွက်အကျိုးရှိမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ပြီးတော့ပါဦးလို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်